မင်္ဂလာရှိသောညနေခင်းချိန်ခါသမယနှင့်ကျေးဇူးခွန်အားယူတဲ့ချစ်တော်ညီကိုမောင်မများကိုကျေးဇူးတော်နှင့်ညီသက်ချင်းကောင်းကြီးမင်္ဂလာတင်လို့ပေါ်တက်ရောက်ပါစေလို့ရှေ့ဦးစွာဆုတောင်းကောင်းကြီးပေးလိုပါတယ်ကျေးဇူးတော်ကြောင့်ကျွန်တော်ဇန်နဝါရီလ 26日ပါတယ်ဒီကနေ့ညတဲ့ကျွန်တော်ပြည်နာ ဒီဆောက်ဆက်ဖြစ်စီပါတခင်ရှုနာမအားဖြင့်ဆုတောင်းပြဝင်ငှပါရဖျာအာမင်ဖျာသခင်ရဲ့ခြေစတော်ကိုချီးမွမ်းပါရကျွန်တော်ဟအမီရှိတဲ့သူတွေကိုကျွန်တော်လေ့လာနေပါရအဲ့တော့ကျမ်းစာတော်လုံးမှာဟနဲ့အစပြုတဲ့အမီရှိတဲ့သူအမျိုးသားမျိုးမျိုးဆွတ်ဆွတ်ပေါင်း16ယောက်ရှိပါတယ်အဲ့တော့အဲ့ဒီ16ယောက်ကိုကျွန်တော်တရက်ကိုတရက်စီပေါ့ကျွန်တော်လေ့လာတာဒီကနေ့ဆိုကျွန်တော် 73 ယောက်ကတော့ဟုရာဖြစ်ပါတယ်ဒုတိယတယောက်ကတော့ဟုရှေတတိယတယောက်ကဟိရာစရုထကတော့ဟာမန်ဖြစ်တယ်ငါးယောက်မြောက်တယောက်ကတော့ဟီလခိဖြစ်ပါတယ်၆ယောက်မြောက်ကဟီစကိမင်းဖြစ်ပါတယ်ခုနှစ်ယောက်မြောက်ကဟီရှာယဖြစ်တယ်၈ယောက်မြောက်ကဟောရှေ၉ယောက်မြောက်ကဟဂဲဖြစ်တယ်၁၀ယောက်မြောက်ကဟာမဖြစ်တယ်၁၁ယောက်မြောက်ကဟိတ်တိအမျိုးသားဖြစ်တယ်၁၂ယောက်မြောက်ကတော့ဟီရုမင်းကြီးဖြစ်တယ်ဒီကန
Saraga Abrahamu Kali Yabu Dwa Dihagrane Atu Bampo Kaine. Aw Nande on Bio Yendo Kadido go Maswela mi Vene Mimi Achan Sine Twala de Kama Dihagra Abshit Na Baima Social Moody Pshitlari. Now we can eat Chanruga a twin at Wara to Payaye a main don at Wara Puvido, key of bar. Abraham Piake, Biore, Munga Kalipi, Mabiovida, Lumuji, Pisim, Mabiovida, Tapiae, Gadido. Lamedi Gadido, Tubbo, Saraye, a twiu to Uza Pira de Kaima, social union, Pilar. Now we can eat Chanruga. A twin at Wara tap, Piae, a main door, Piae, Gadido, net, water pool, shoes were up each in it. Down the Hagra Suraga Egudu biga, a mule me pite, Egudu be dupite. To name for the visitor, Changa jetting in any pure mapshit. Already Hagaraga Abraham Sararuchi, Belu Pala lay, Sure, the mind lilian in a pure jet. Kabaujangani sunne. Tasayani Nasseti the Pine to Yame. Kabaujankani Sane Tasayani Nasseti Pine. I Hagaraye Mula Sa Ayatsa. Arabale Israel Abrahanga Kanambima Asa Kaumareka. Piadigan do Mamiwe do Ego do Bu do Subbi Twilight. A dozonga in the Twilight de Kama Ego do Bilea go to Mima Sara de Choro. A Yankega, Mima Choye, Bianya, Yaujau, Tabi, a Mima, you did. Hello, Jeshi. တကယ်တော့အဲ့ဒါကောင်းတဲ့အချက်မဟုတ်ဆိုးတဲ့အချက်အဲ့ဒါကိုအာဗရာဟံကြောက်လန့်ပြီးတော့ဆာရာကိုပြောတယ်အဲ့တော့ဆာရာလို့တောင်ကျမ်းစာမှာမပြောသေးဘူးဆာရဲပဲရှိသေးတယ်နောက်ဆာရဲဆိုတဲ့တိပည့်ရံလူတော်လို့တိပည့်ရတယ်အဲ့တော့ဆာရဲကိုသူကဘာပြောလဲမင်းငါညမလို့ပြောပါတယ်အဲ့တော့အဲ့ချိန်မှာပဲဟာလားအေဂုတုဘီယံသူညမလို့ပြောရခါအေဂုတုဘီယံ ဆာရဲကိုတိတ်ပိုက်လိုက်တယ်ဒါပေမဲ့ဘုရားသခင်အရင်ညမှာအေဂုတုဘယင်နဲ့ဆာရဲကိုအိတ်ခွင့်မပေးဘူးဘုရားသခင်ကဂရိတည်တယ်ဘာကြောင့်လဲဆိုတော့အာဗရာဟံရဲ့မျိုးဆက်ကဆာရဲအဖြစ်မဲ့လာပါဒါကြောင့်ဘယ်မျိုးသားနဲ့မှဘုရားအိတ်ခွင့်မပေးဘူးအာဗရာဟံကကြောက်လန့်ပြီးသွားသူပေးစားနေတာဆာရဲကလည်းကြောက်လန့်ပြီးသွားယူနေတာဘုရားသခင်အခွင့်မပေးဘာလုပ်လို့မရအောင်ဆိုရတာအဲ့တော့အရင်ညမှာပဲ
အဲ့ဒီရောက်ကြည့်ကြပြန်ဟာအင်းညမှာပဲအဂုတုဘုရင်ကဒီဆာရဲကိုပေါင်းဖော်လို့မရတဲ့ပြန်နောက်နေ့မှနအာဗြဟံဆာရဲကိုပြန်ပြေးလိုက်ပြေးလိုက်တဲ့ပြန်တိုးနွားကလေးဦးတွေပြေးတဲ့ပြန်ကြုံမိမ့်မာတွေပါပြေးလိုက်အဲ့ဒီကြုံမိမ့်မာတွေထဲမှာဟာဂရပါလာတာဖြစ်တယ်အဲ့တော့ဟာဂရရဲ့ဇင်မြစ်ဒီကပေါင်းချန်ခန်းကြီးဆက်နေအငယ်10ရဲ့အနေ20မှာအာဗြဟံဆုံးဖြတ်ချက်မှာပြီးတော့ခါ
အဲ့ဒီအခုတို့မျိုးမီးတွေကိုကြည့်ရတာသူတို့ချောတယ်သဘောမျိုးတွေ့ရတယ်အရေးသွေးလာတယ်အသားရေလာတယ်ရုပ်စဲအင်္ဂါလာတယ်ဆွဲမလောက်တဲ့အင်္ဂါရမျိုးရှိတယ်ဒါကြောင့်ဒီကြော်မာတွေထဲမှာမှာဟာဂရထူးချားနေတယ်အဲ့တော့အာဗြဟံသတိထားမိတယ်အဲ့ချိန်မှာပဲဆာရာနဲ့နင်ရှင်ဟာဂရနဲ့သွားအိတ်လိုက်ပါဆိုညင်းလို့ရတာပဲအာဗြဟံမညင်းဘူးဗျဘယ်ကလေးအိတ်ချင်နေမှာသွားအိတ်ပြလိုက်အဲ့မှာ
ဟာမယားစကားသွားနာထောင်လိုက်အဲ့လိုပြောလို့မိမစကားဇနီးစကားကိုမယားစကားမနာထောင်အောင်လို့မပြောပါဘူးဖယားနဲ့ရှင်လာရင်ဖယားစကားဘူးနာထောင်ပါဖယားနာမပုံချပါစေအခုကဖယားနဲ့သူ့မိမစကားရှင်လိုက်တာဖယားစကားနာမထောင်မဲသူ့မိမစကားကိုအာဗြဟံကစာရာစကားကိုသွားနာထောင်ပြီးဟာဂရနဲ့သွားအိတ်လိုက်တာအဲ့မှာအစ်ရှမီလာမွေးပြီးတော့ပြဿနာတွေတက်လာဇိမေကာရအဲ့တော့ Hagradi, Egudu Pidu Pite, Sarah Yet Jomapit. You know, I draw Jomari Maga, the King at Joma, the Kemaya Joma, a little line quit her. Down number day, Egudu Bidu Hagrapite, Sarah Yet Jomapit. Gojagani such a on a deco pine, and I do a chopapia gene, Abra Imaya Sare, and I drop tapoji machine the pin, Egudu Bidu Hagra, me she got Joma de Oshi, the Pidui. จะสะพับบ่มั้ยซาเรก็เจ้าอาตาพွားยะတော့ခွင့်ကိုထားပြပြီးတော့မမှုအကျွန်ုပ်ဤကြုံမထံသို့ဝင်ပါလို့သူ့အဖြစ်ကျွန်ုပ်ဒီတိဆောက်ခြင်းရှိကောင်းရှိလိမ့်မည်ဟုအာဗြဟံအားပြောဆိုရွေးအာဗြဟံဒီဆာရဲစကားကိုနားထောင်လေ၏ကပောက်ချန်းခန်းကြီးဆက်ချက်ငယ်တက်ကနေနဲ့အဲ့တော့ဟာဂရဆိုတာနံပါတ် 1 သိရမှာအဲဂုတုပြည်သူကြုံမဖြစ်တယ်ဆာရာရဲ့ကြုံမဖြစ်တယ်ဆာရာကနေအဲ့ဒီအမျိုးသမီးကိုအာဗြဟံနဲ့ဘာဖြစ်တာလဲ ไอ้มาสกะลงนี่ลงด้วยอ่ะเว้ยบาสกะลงเนี่ยสอตุอาภิเจ้าพวกตีสอดชิมสิเลยมั้ยซาเรียตุกุตุชอดดอตาตุอาพยาธิมีพยาธิเกกระดิดอชื่อเนี่ยตุตะนี่มวยมั้ยสอตุกุตุตีสอดไปมั้ยพยาโอ้ไม่เหมียวเล่นมั้ยเนี่ยบ่มะหุเตจ่อมาเอาตั้วเหมียวเล่นดิกนี่ตะคันนี้เจนเราดีมาสินจินเสียกะเจนเราตีสอดไปมาก็พยาธิเกไม่สวย လောကကြီးမဟုတ်လောကအရာတွေမဟုတ်လောကအသိဥက္ကဉ္ကြီးမဲ့အရာတွေအသိဥတိဆောက်ပေးမှာမဟုတ်ဘူးမိတ်ဆွေသင်ကိုဖျားသခင်ကပဲတိဆောက်ပေးမှာဒါမဲ့ဟာဂရအားတဲ့ကျွန်မကိုတိဆောက်ခြင်းရှိလိမ့်မယ်ဆိုပြီးဆာရာကအာဗြဟံနဲ့သွားအိတ်ခိုင်းတာတကယ်တော့ဟာဂရသူ့ကိုတိဆောက်ခြင်းမပေးဘူးပြိုလဲခြင်းဖြစ်စေတယ်။နောက်ဒီကနေ့ကျွန်တော်တို့သက်တာမှာစင်ကြင်စရာကတိဆောက်ခြင်းဆိုတာကဖျားလက်ထ
Then people be at the water, hella, Lumu, Wenjin, T. Sao Chen, Siwaye, T. Sao Chen, Loka, Jigo, T. Sao Chen, Aloha, Gabago, T. Sao De, Paya, Latema, Ayakatishi. Don't they, hala, Winetti, Sao Po, Alone, T. Sao Po, Chayari, Netti, Sao Po, Cesara, Te, Payane, T. Sao Tato, Chipazi, Payanama, Bochibazi. Dajau, Saredi, Abrahango. ติจอมอาภิงารู้กูติสอดชินชิเมสุเรสกาตวตองไลตาพยาทิเกอเมตอสุชะบีเอริจอมฮากระกาติสอดชินมะปีเวปิゅเลจินเป็ดซีจินกวยเปเจจินอกုံชุบทวยอองผิดซีเดตาวลิกนีจริยะตัตตามาติสอดปีเมพยาวอายุมะปิゅมีเป็ดซีปิゅเลจินนี่ยောက်ละตะเดตาวซาเรลูขอเรซาราดิ ที่สอบปี้แม้พระยาเยกระดิ่ดอย่ายแย่ด้านเนี่ยโทพระยาโกอายุมะปิゅเลยคามาปิゅเลยเจนนี่ยောက်ละตะมันเนี่ยดุริยะฉัตรกะต้านพ้วนผู้อย่างอับราฮัมเนี่ยปี้ซาเกกบ้าวจันทร์ขันธ์ที่16เนี่ยตบกบ้าว16ตบมาฮล่ะต้านพ้วนผู้อับราฮัมต้งไปเสียเลยอับราฮัมเนี่ยมะญูต้งไปไปเลย
anything by Pire, Nakuema, Namadon, Tadia Chaka, Kuwen Sounsen, Sarago, Mati Liza, Pudo, Jong, Nento Chenkaya. General Chabu Bari, not Ludromia Babiolis Raw. A pound and sick Bione. Dame Hagra Jaro Bionyamja. Bike pound or sick Bionor. Tua Abraham et Tua Edo, Abraham Abshin, Brigri Yador. Go win Yador. The cane go win Yaro, to go to ten then at a soot ten or bike pound or sick Bionor. To the game on Sareo, the Medilisa the load. Now some Sare and Nen told a top year. Gojangani such out nani, such out people, Yama do ya. That is the one chance of a go sheet. Now to a go win sounds in Grega. Georgiana Jesus and the Kema Sare Lucore Sara to Lisa. Maliza Rebian to a Jesuda, Mati Lisa Lu. Now so do Nento Chenka. Rodio Gigi Amche Hagra Sure Mumi a theta, ma wa Mati Lisa Jeshu. Hagra Sure Mumiga, Jesus to Matita Fu. Hagra Sure Mumia, Jumba Walla, John John Zishi. Hagra Sure Mumiga. Tubo Gaunzo Hala. Don't be unbeaned at the Kemago, do got a sozon don't be an echo, do a aimbogan in Nintochenka. They don't go when sounds in Nintochenka, Yarek. Well, John, can you search out? Nani, search out if I had to you. Number Lee, Zota Chip. Zota Chagaro, do Isha Mila, we get. De Hagradi, Abraham, go when Yavi do Isha Mila, we get, eh? Go, John, can you Nasanga and a Seneco pine to you? No, well, Jankani Sanga, Seneco Pame, Pai into Yame, not go, well, Jankani Sachau, Sangani, Sachau di Pai to Yam. Well, Jankani Sachau, Sangani, Sachau di Pai, Tono Hagradi, Abra Atago, Pami, Abran le Hagrad, Mian Dotago, Isha Mila Amipche, Meli, Abran di Ta, Isha Milago, Hagra Pami and Doka, at the Shisachau Neshidri. ကျန်စာတော့ဒါအိရှမီလာလို့ပြောပေမဲ့ဒီကလေးကဒါလေးမဟုတ်ယောက်ျားလေးဖြစ်တော်တယ်။ဒါကြောင့်လဲဆိုဂရိတော်နဲ့ရတဲ့ကလေးမဟုတ်တဲ့ကြောင့်သူယောက်ျားလေးယောက်ျားလေးဆိုတာကအချိုးပြူရင်လည်းပြူမယ်ပြူချင်မှပြူမယ်။မကျိန်းသေးဘူး။အဆိုးပြူတယ်။ဒါကြောင့်ကျန်စာပြောတယ်ဒီအိရှမီလာကတဲ့ဘယ်လိုလူမျိုးဖြစ်မလဲဆိုတော့ဒါကျွန်တော်ပြောရမှာဒီမှာကျန်စာမှာဒီလိုပြောတယ်။ကောင်းကျန်ကကြီးဆက်
ဘာနိုင်နေရလိမ့်မည်ဟူ၍၎င်းမွတ်ဆိုဤဒါဟာဂရောက်ကောင်းကင်တော်မှာပြောရစကားမင်းသားဟိုတဲ့အိရှမေလလို့နာမည်ပေးရမယ်ဒီကလေးကလူရိုင်းဖြစ်မယ်ကျန်းစာစိုးရတဲ့ပြောပြတာအာဗြဟံနဲ့ဆာရာတို့ရဲ့ဆုံးဖြတ်ချက်မှာပြီးဟာဂရနဲ့သွားအိပ်ပြီးမွေးတဲ့ကလေးကတိဆောက်ခြင်းမဖြစ်ဘဲပြုတ်ပြတ်ခြင်းဖြစ်သွားတယ်ဒီကနေ့ကဘာမှပြုတ်ပြတ်စီတော့သူပြုတ်ပြတ်လာတယ်ဘလောက်
ตัวเราดูยังบ่อยู่ตัวกูเลยรูปเปล่าเนี่ยยังบ่อยู่ไม่มีงี้กูเปล่าเนี่ยอปามาดูเนี่ยถ้าสมัครจะสอบอยู่อ๋อเดี๋ยวจะจะมีอัปรหันเนี่ยสารรู้เลยรวยมากสุดฮัลล่ะมีมีเดียวอาเป็นนอดีบ่มูเดจอมะมีมีอาเป็นติสเอาเช่นชีเมลุตุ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 
ha. Aki shamira, mema yavi, ta sanya muir. Any sanya luma, pyatana, shirari. That's the manjaza abura, chobjuris gari mobile. Or the Oji Jemmy Zimiga, Abraham is Sararu, a song pitcher, margin ye, no set to a yalati chili. Now again, Chetoni Gumalma, Winnie Yama, song pitcher, malu meow. Nagoba donne, Luemans was song pitcher like Lumayao. Nagoba donne, three pire, song pitcher, you shall shy ame. Nagoba doga, mapiove, look like de yariha, a chum of shibbe, a soup shed. Gaunji Mapshibe thing Anzabe Yadder. Tajanru Sinja Mopshid. Down there, need I know what of your is gago? Not on the do chipazi. Namagana song chagaro. Is the movie then now knocking to Tanen Toka? Abraham Tatiama is a good movie. Is the Ibia leader Nima? Ishamila, the Satonishi.
而了解这些片一些没那的一直他他十多年级的别都要要家里一些没那要家里一直给他理他理所就不理要家里所那个所不理的他们要家里他用思路让我们好跑要家里路不理看嘛高原来高没所以来说没他理所那个我不理高就不理的到皮亚格里多呢，亚拉达里皮亚格里多呢，莫被秘密施工呢，亚拉个要查理。但用的伊只伊比亚里的尼玛阿嘞，第一什米拉耶达，sorry， 哈格拉耶达一什米拉巴鲁的就拍片没，高江跟伊那十的恩爷，十股就能拍片吧没。偷偷眼伊只的基伯与诺瓜里伊诺瓜多尼奈的，喏，阿布拉罕的基多波罗伊，伊只个都西亚庙尼玛罗里伊伊比亚里巴嘞。别的看嘛，你看你弄过来的，起码啊，直接不会漏。哎，不会漏的，你嘛别的。可我讲看你那十的那锅嘛，哎，我都没有到哈格拉的，是阿伯罕亚多大的，谁也的个萨拉的对面嘞。一九嘛呢，都一大个念头罢了。一九嘛一大的，这么一大，一三年都阿姆伊嘛看亚乌阿伯罕阿苏里。哦，讲到这嘛。哈格拉哈，都没提理查路的个，都咋吧？没提理查路的个，那从八路先看嘞，都念头先看了，念头先看了。到那么俺这个，一直没比老白嘛，都八路先看嘞，念头先看了。我讲看你那十的，俺个骨干呢，十的地方也来注意了。而要记这些片，哈格拉呢，把它比成了这个呢，里拉拉吃俺这注意了。那么这边嘛，这个，哎，我都比都撇的，萨拉也叫嘛撇的，哈格拉说。那么那个罗大婆婆阿伯拉罕呢？阿杜比萨金看一下。那么昨晚罗古文上阵萨拉古马提里萨路多讲，你偷钱看。那么里个罗伊什米拉古都没破解的，伊什米拉个真咱们路亚印路他妈钱巴比勒看一下。那么伢个罗巴比勒，伊只没比的那伊什米拉，伊只努瓜的尼玛，哈啦，不会漏的尼玛，谁的的讲巴比勒？萨拉嘎哈格拉古他妈念头开的是对呀的，奥利奥吉家没哈格拉也得着，都也真那个埃古杜比，哈啦，叫摩阿个尼杜拉的，他起码都阿刚从东边里面杜个，基督没地位东边来点看，那说嘛不嘞，那真念头先看呀。哎嘛嘞，萨拉也阿妈住了那个，都培养阿片地少不愿意说阿妈庙里面地巴嘛好的哈格拉阿片，哈啦。喏，地椒嘛，阿片地少钱是买路，都过都多天来的看嘛，就来别时间呢，晚一点的要了。到年年你出家了，吃到你个妈妈咪，正如我地少比奶奶皮阿呗。老家也询问时间，我啥等我过年咩压力，冇好不没事。等我这个地少钱比嘛皮阿呗，你看你正如我过年咩都苗嘞，吃到你个妈妈皮阿苗嘞，皮阿的看地少比，阿欧不压力等对啦嘛皮。然后在某嘛，就别多嘞，给啥？阿龙我地少皮奶奶，对嘞，皮阿呗，皮阿的给我当苗嘞，土皮阿个等我地少皮嘛，皮椒阿皮耶，那送皮皮的苦椒皮，你给我吃吃嘞。但看我大米里嘛，皮阿的话是吧嘞？地皮阿鸡嘛，阿龙阿姑呀嘞，阿妈的要些。地阿妈个不老懂阿姑阿来说，皮阿地头呢要买青苗说，阿妈阿家娘阿皮都老苗来嘞，表姐呢阿家阿姑阿皮皮阿都阿没什么皮的，阿妈的要些。表现啊，不应该接受前路表现那么马虎阿妈鸡啊！特别是你多看细微的苦嘛，哈啦，下面一个你阿妈个麦提里扎斯卡的苦都表来的，哎，你麦提里扎斯卡苦都表来的这叫，下面个八路的来说，你阿妈个，哈啦，亏谁搞呢？亏啥觉得谁说为阿妈偷来？阿妈鸡啊，罗识都冇搞，不应该多买接受表现。特别不一样啊！都接触麦田面的巴路来的，巴木的是家里的矿窑，哈啦。是为嘛？这个农里的矿阿妈个不用表面露出，不一样，亏啥就打开。而且嘛，阿妈只要平常洗的掉，不用倒水，不用呢。就那亏啥就打没哑巴的，哎的，看明不？就那接触的面洗的，哎的，看明地干泥皮的压力，就面一个个巴的，哎的，看明阿拉的里面有啊，不一样色素的，那么表面个阿拉也没得。没有亏啥就得没，而且嘛，阿妈姐当初嘞，就那亏啥没注意个，谁也别钱比吧。阿罗不一样，等下我阿片搞米嘞，谁也钱比没，没谁呀，
အချိန်မဆွဲနဲ့တော့လေဆယ်ရက်ပြီးမင်းကတက်ကိုတက်မာတယ်ငါစိတ်မပြောင်းဘူးကောင်းပါပြီအဲ့ချိန်မှာအောင်းအောင်စရဆယ်ရက်ပြည့်တဲ့အခါမှာဘယင်ကအဲ့ခွေးစာကျွေးတက်ဖို့အတွက်အမကြီးကဟလာခွေးစာကျွေးတဲ့ဒီကွင်းပြင်ကြီးမှာနော်ခွေးစဲကောင်လှုပ်ပေးပြီးဘယင်အပေါ်ကနေပြိသက်တွေပါထိုင်ကြည့်ခိုင်းတယ်အမကလည်းအေးဆေးပဲအဲ့ဒီကွင်းပြင်မှာမတည့်ရနဲ့ခွေးစဲကောင်သူ့ချီပြေးလာဘယင်ကတော့ကြည့်တာကြိုက်တက်ပြီပေါ့ခွေးတွေကလည်းအကြီးတွေအော်စရာပဲအဲ့ဒီအမတ်ကိုအဲ့ခွေးစဲကောင်တော့မကြိုက်ပဲသူ့တကူလုံးလိုက်ပြီးရက်ပြီးနမ်းပြီးအမင်းနမ်းတယ်ဟာဘယင်ကအောင်းသွားတယ်အောင်းသွားပြီးအဲ့ခွေးစဲကောင်ပြန်သိမ်းခိုင်းပြီးအမတ်ကိုမေးတယ်မင်းဒီခွေးတွေမင်းဘာလို့မကြိုက်တာလဲဒီလောက်စာလောင်နေတဲ့ခွေးတွေမင်းကြိုက်ကိုကြိုက်ရမှာမင်းဘာလို့မင်းဘာလို့ထားလဲအဲ့ချိန်မှာပဲအမတ်ကဘယင်ကိုပြောပါတယ်ဘယင်နဲ့ဘယင်အချိန်ပေးတဲ့ဆယ်ရက်တွဲမှာကျွန်တော်အဲ့ခွေးစဲကောင်ကိုนี่ไอ้ไดทะญัตติอเมธาริตั้วๆจุ้ยเว่ยเด้จุ้ยโตตรุอ่ะจนเสยแยจุ้ยเด้เจซูมะมิบุเด้คุยอ่ะตะไล่สันเว่ยไดเม้เด้จนเสยแยจุ้ยเด้ไอ้เสยยั่วจุ้ยเด้ฮล่ะเจซูตรุมะมิบุเด้ตูจนเราไม่มิเด้เด้มะมิโลกูตุ้ยดำล่ะบะยินชิมาตูจนเราดิคุยเสยกองจนเราไม่ไก่บุบะยินเด้ဘယင်းကိုကျွန်တော်သေဟလာသေပြီးအမျိုးမျိုးတွေကကျွန်တော်တွားကြယ်ခဲ့တယ်ဒါပေမဲ့ဘယင်းကကျွန်တော်ဂျေဇုကိုမသိပဲကျွန်တော်ကိုဟလာအခုတကွင်းထဲထည့်ပြီးသတ်ဖို့လုပ်တယ်ဘယင်းဟာခွေးထက်တောင်မှစိုးတာပဲတဲ့အမတ်ကစိတ်တူတူနဲ့ပြောတယ်အဲ့ကြမှာဘယင်းကမျက်ရည်ကျပြီးသူနောင်တရသူ့ပေါ်တလောက်ကောင်းခဲ့တဲ့နှစ်ပေါင်းများစွာအမျိုးမျိုးကြယ်ခဲ့တဲ့အမတ်ကို तू ကဘာမဟုတ်တဲ့စကားတည်းတစ်လုံးနဲ့ तू ကဘာဖြစ်လဲဒုက္ခပြီးဖို့စဉ်းစားတယ်ကိုခွေးဆယ်ကောင်ဒီအမတ်ကနေ့တိုင်းဆယ်ရက်ပဲအစာကျွေးတာခွေးကကျေးဇူးသီးတယ်မကြိုက်ဘူးဘယင်ကနောင်တရပြီအမတ်ကိုအဲ့တီဘေးကနေလွတ်ပြီအဲ့ဒီနေရာမှာချိမြောက်ပြီးတကက်သူ့ကောင်ပြန်ပြုဘယင်အဲ့နေရာစပြီးမောက်မာစွာအသက်မရှင်တော့ဘူးအမတ်ရဲ့စကားကြောင့်သူ့တတ်တာပြောင်းလဲသွားတယ်ဒီကနေ့ရှင်ဘယင်လိုကျေးဇူးမသိတတ်တဲ့ဘယင်တော်ပညာရှိအမတ်ကစကလုံးအဖျင်လှလှပပတဘောတာပြောင်းအောင်လှည့်ပေးလိုက်တယ်ဒီကနေ့ကျမ်းစာထဲမှာဟာဂရသူ့ဘောကောင်းလုံးနဲ့အာဗြဟံနဲ့ဆာရာကိုသူယေရှုမသိတတ်မသိတတ်တဲ့အခါမှာနောက်ဆုံးမှာဖြစ်လေဆုံးရှုံးရဒါပေမဲ့ဒီဟာဂရနဲ့မွေးတဲ့သားကဟာလာယောက်ျားလေးလို့ပြောပေးမယ်အာဗြဟံသူ့ဤပါတဲ့ကြောင့်ဘုရားသခင်ကသူ့ကိုလည်းမဖြစ်လေလူတွေအများကြီးဖြစ်စေဘုရားသခင်တရားပါတယ်ဘာကြောင့်လဲအာဗြဟံသူ့ဤပါသွားလို့ဒါပေမဲ့ဒီကလေးအဖြစ်ပါရှိတယ်ပြဿနာရရှိတယ်။ဒါပဲကပြောလေတမန်ကျမ်းစာပြော။ဘာကြောင့်လဲ?ဆုံးဖြတ်ချက်မှားလို့။ဘာကြောင့်လဲ?ဆာရာပါပြောလေ။ဟာဂရအားဖြင့်ကျွန်တော်တို့ဒီဆောက်ခြင်းရှိမယ်တော့ပြောလိုက်။ဒီနေ့ကျွန်တော်ဘယ်သောခါမှစကားကိုလွတ်လွတ်စပယ်မပြောမိစေနဲ့။ကျွန်တော်တို့ဒီဆောက်ပြီးမှဖရားပဲ။ထို့ဖရားကောင်းမြတ်ခြင်းပဲဝန်ခံ။ထို့ဖရားပဲလုံနိုင်တယ်မိတ်ဆွေ။ဘယ်အရာမှမလုပ်ပေးနိုင်ဘူး။တင့်ကအရာခသိမ်းလုပ်ပေးနိုင်တာဖရားခင်ပဲ။ထို့ဖရားအားဖြင့်ဒီဆောက်ခြင်းရှိတယ်။နေစဉ်ပြော။တင့်သက်တာမှဒီဆောက်ခြင်းကောင်းကြီးခံစားရမယ်။ကျမ်းစာလိုရောက်ချင်းစီတိုင်းဖရားကောင်းချီးပေးပါစီကျွန်တော်တို့ကြောင်ညာစရာကတော့နှစ်ဖန်တောက်ချာနေ့28ရက်တလ2023မြန်မာစံတော်ချိန်ညနေ4နာရီခွဲမှာကျွန်တော်ပြန်လိုက်ပြီတွေ့ဆုံမှာဖြစ်ပါတယ်နှစ်ဖန်ညနေချိန်ကျွန်တော်14ရောက်မြောက်ဟနဲ့စတဲ့သူကိုကျွန်တော်စပီလေးလာတော့မှာဖြစ်ပါတယ်ကြည့်ရှုခွန်အားယူတော့သူအားလုံးကိုဖရားကောင်းချီးပေးပါစီစွတ်တောင်းကောင်းချီးခံယူကြပါစို့ခမည်းတော်ဖရားရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဖရားရဲ့ခြေဆုတော်ဒုက္ခဒုက္ခဘလို့ရှိပါစီလမ်းပြပို့ဆောင်တဲ့တရှိသောဝိညာဉ်တော်ဖျားရဲ့ကွယ်ကဆောက်မှခြင်းသည်ကြည့်ရှုတဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့တကမ္ဘာလုံးကနေကြည့်ရှုတဲ့ပရိသတ်များမလေးရှားနိုင်ငံကနေကြည့်ရှုနေသောသူများအထူးသဖြင့်ဒီကနေ့မွန်းနေ့ကြာရောက်တဲ့မွန်းနေ့ရှင်များမင်္ဂလာနေ့ပတ်လည်ကြာရောက်သောသူများဘုန်းတော်ဝန်ဆားသောသူတွေရဲ့ချက်ရှိတဲ့မိသားစုများနှစ်သိမ့်မှုရရှိခြင်းနဲ့တကွအွန်လိုင်းပရိသတ်အသီးသီးပေါ်သို့မကုန်မခန်းနိုင်တဲ့ကောင်းကြီးကျွယ်ဝခြင်းသက်ရှိခြင်းကြမ်းမာခြင်းအနံ့ငြိမ်းခြင်းကောင်းစားခြင်းမကုတ်မခန်းနိုင်တဲ့ဂတိတော်နဲ့သက်ဆိုင်တဲ့စစ်ကြီးစုဖြာဖြာတို့သည်ကြည့်ရှုတဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့တကမ္ဘာလုံးပေါ်သို့သလကောက်အွန်လိုင်းကနေနေ့ရက်စင်တိုင်းကိုရရဲ့တရားစကားကိုဆံငတ်ခင်မို့တောင်းတတဲ့သူတွေအားလုံးပေါ်သို့ကြွယ်ဝတဲ့တိဆောက်ခြင်းဂတိတော်ကောင်းကြီးဖြာဖြာတို့သည်ကာလအစင်းမြင်တက်ရောက်တည်ရှိနေပါစေတော့အာမင်ယေရှုတည်ပါရင်ကြည့်ရှုခွန်အားယူတဲ့ဓမ္မပရိသတ်အားလုံးကိုဖျားခဲ့ကောင်းချီးပေးပါစေ။ကျွန်တော်ပြန်လည်ပြီး
တွေ့ဆုံကြပါစို့ God bless you all.